အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော် advanced flash photography course လေးအထောက်ကိုကျွန်တော်ပြောပြချင်ပါတယ်အရင်တော့ကတော့ကျွန်တော်ကဒီ basic flash photography class ဆိုတော့ကျွန်တော်ကဒီသင်တန်းသားတွေခေါ်တယ်ပြီးရင် Google ကနေပြီးတော့ form လေးတင်ခိုင်းတယ်ဒီတိုင်းမျိုးအဲ့ထဲမှာအဆင်ပြေတဲ့လူတွေကျွန်တော်ရေးထုတ်ပြီးတော့group ထဲကိုဆွဲထည့်တယ်ပေါ့နော်အဲ့ဒီမှာသင်တန်းသားပေါင်း300 400ဝန်းကျင်လောက်လို့ရှိပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်ကဒီ basic နဲ့ advanced နှစ်ခုပေါင်းပြီးတော့ဒီ paid class အနေနဲ့မလုပ်ခဲ့တယ်ပေါ့နော်နောက်ပိုင်းကျတော့ဒီနိုင်ငံရေးအခြေအနေပိုင်းနဲ့ဆိုကျွန်တော်လည်းတင်တဲ့ဆက်မဖွင့်ဖြစ်တော့ဘူးအခုကကျတော့ကျွန်တော်ဒီ basic ပေါ့နော် basic flash photography ကိုတော့ကျွန်တော်ဒီ YouTube မှာအကုန်လုံးတင်ထားပြီးပြီတကယ်လို့ basic ကိုပဲသိချင်တယ်ဆိုလို့ရှိရင် YouTube မှာ free အနေနဲ့တွားပြီးတော့ကြည့်လို့ရတယ်ပေါ့နော်အခုကကျတော့ကျွန်တော်ဒီတင်တဲ့အနေနဲ့မဟုတ်တော့ဘဲနဲ့တင်ခန်းစာလေးရောင်းချတာဖြစ်ပါတယ် course တစ်ခုအနေနဲ့ပေါ့နော်ဘာတွေရောင်းချမှာလဲဆိုတော့ဒီ advanced flash photography course ကိုကျွန်တော်ဒီသင်ခန်းစာအနေနဲ့ပြန်ပြီးတော့ရောင်းချမှာဖြစ်ပါတယ်တကယ်လို့ပေါ့နော်ဘာလုံးဝ flash ကိုမသိသေးဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီတစ်ကနေကို30ထိပေါ့နော်ဒီသင်ခန်းစာတွေကြည့်ပါလို့ကျွန်တော်ပြောချင်ပါတယ်တက်မယ်လို့လည်းကျွန်တော်အာမခံပေးပါတယ်ဒီကျွန်တော် YouTube က free class လေးကိုတက်မယ်ဆိုရင်တော့flash photography ကိုတော်တော်များများနားလည်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်အခုကဒီ course ကတော့ဒီ advanced ပေါ့နော် advanced flash photography course ဖြစ်ပါတယ် basic တက်ပြီးသားလူတွေအနေနဲ့တော့ပို့ပြီးတော့နားလည်သွားအောင်ပေါ့နော်ဒီ class လေးကို join လို့ရပါတယ် advanced flash photography course ထဲမှာပါဝင်မဲ့အကြောင်းအရာတွေကတော့ဒီ guide number တွေအကြောင်း guide number တွေကဘာတွေလဲ guide number ကဘယ်လိုအလုပ်လုပ်လဲဆိုတာကိုသိသွားမှာဖြစ်ပါတယ်ပြီးလို့ရှိရင်နောက်တစ်ခုကတော့ flash zone အကြောင်းကိုကျွန်တော် step by step ရှင်းပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ဒီနှစ်ခုပေါ့နော်ဒီ guide number နဲ့ flash zone တွေအကြောင်းပါမယ်နောက်တစ်ခုကတော့ဒီ second conditions ကိုအသုံးပြုပြီးတော့ creative ပုံမျိုးဖန်တီးတဲ့ခါမှာဘယ်လိုရိုက်ကူးလဲဆိုတဲ့အကြောင်းရယ်ဒီ second conditions ကိုပဲအခြားဘယ်နေရာမှာအသုံးပြုလို့ရသေးလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီသင်ခန်းစာမှာရှင်းရှင်းလင်းလင်းအနေနဲ့ရှင်းပြပေးထားပါတယ်နောက်ထပ်ဒီပါဝင်မဲ့သင်ခန်းစာတစ်ခုကတော့ဒီ multi mode ပေါ့နော် multi mode ကိုအသုံးပြုပြီးတော့ multi mode နဲ့ပတ်သက်ပြီးတော့ stroboscopic ရိုက်တဲ့နည်းလမ်းတွေကိုကျွန်တော်ထည့်သွင်းဖော်ပြပေးထားပါတယ်နောက်ထပ်တစ်ခုကတော့ဒီ light ပေါ့နော် lighting တွေအကြောင်း lighting ရဲ့သဘောတရားတွေ lighting အခြေခံတွေ theory တွေအကြောင်းကိုကျွန်တော်ထည့်သွင်းထားမှာဖြစ်ပြီးတော့ front light ကဘယ်လိုမျိုးလဲ look like ကဘယ်လိုမျိုးလဲ random light ကဘယ်လိုမျိုးလဲเนาะဒီကျွန်တော် butterfly light ကဘယ်လိုမျိုးလဲဆိုတာကို lighting ရဲ့အခြေခံတွေပေါ့နော်အားလုံးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ low key shine ပြီးလို့ရှိရင် high key shine ဒါတွေကိုကျွန်တော်ထည့်သွင်းပြီးတော့ဖော်ပြပေးထားပါတယ်ဒီ course မှာပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကတော့ table top ပေါ့နော် table top ကိုဘယ်လိုရိုက်ကူးလို့ရလဲဆိုတဲ့အကြောင်းကိုကျွန်တော်ပုံစံ2မျိုးနဲ့တင်ပြပေးထားပါတယ်အဲ့တော့ဒီချက်မှာ guide number တွေအကြောင်းပါမယ် flash zone အကြောင်းပါမယ် high speed အကြောင်းပါမယ်ပြီးရင် second carding rare carding အကြောင်းပါမယ်ပြီးလို့ရှိရင် multi mode stroboscopic တွေပါမယ် lighting အခြေခံတွေပါမယ် lighting ရဲ့သဘောတရားတွေပါမယ်ပြီးလို့ရှိရင် table top ရိုက်နေတွေပါမယ်ပေါ့နော်စုစုပေါင်းအဲ့ဒီသင်ခန်းစာလေးနဲ့ကျွန်တော် bundle ကိုရောင်းချတာဖြစ်ပါတယ်တကယ်လို့ဝယ်ယူချင်တယ်ဆိုလို့ရှိရင်ကျွန်တော်အယောက်50တီတီကိုကျွန်တော်20% ပေါ့နော် discount ချပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာတွေကိုဘယ်လိုဝယ်ယူရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရိုးရာကနေပြီးတော့ရိုးရာငွေနဲ့ဝယ်ယူမယ်ဆိုလို့ရှိရင်တော့ဘတ်1000ကျတဲ့မှာဖြစ်ပြီးတော့မြန်မာငွေနဲ့ဝယ်ယူမယ်ဆိုရင်တော့3သိန်းเนาะမြန်မာငွေ3သိန်းကျတဲ့မှာဖြစ်ပါတယ်အဲ့ဒီထဲမှာဝယ်ယူတဲ့เนาะပထမအောင်ဆုံးဝယ်ယူတဲ့အယောက်50ကိုကျွန်တော်20% discount ပေးသွားမယ်အယောက်50ပြည့်သွားပြီးအယောက်50ကနေပြီးတော့အယောက်100အထိကိုကျွန်တော်10% discount ပေးသွားမယ်တကယ်လို့အပေါ်လို့100ပြည့်သွားပြီဆိုလို့ရှိရင်တော့ကျွန်တော်ကဒီပုံမှန်ဈေးအတိုင်းပဲပြန်ပြီးတော့ရောင်းချပေးသွားမှာဖြစ်ပါတယ်တကယ်လို့ကျွန်တော်က basic flash photography ကိုလည်းတက်ပြီးသွားပြီเนาะ basic flash photography ကိုတက်ပြီးသွားလို့ advanced ကိုဆက်ပြီးလေ့လာချင်တော့ဒီ panel လေးကเนาะအသုံးဝင်မယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့ကိုက basic flash photography ထပ်ပို့ပြီးတော့ပိုသိချင်တယ်ပိုနားလည်ချင်တယ်ဆိုရင်ဒီ panel လေးကိုဝယ်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီ Thai နိုင်ငံမှာရောက်တယ်ပေါ့နော်တကယ်လို့ Thai နိုင်ငံမှာဓာတ်ပုံပညာတင်ချင်တဲ့လူတွေအတွက်ပေါ့နော်ကျွန်တော်ဒီတကယ်လို့ basic photography ကိုပဲတင်ချင်တဲ့လူပဲဖြစ်ဖြစ်เนาะဒီ flash photography ကိုပဲတင်ချင်တဲ့လူပဲဖြစ်ဖြစ်ဒီတကယ်လို့ portrait ရိုက်နည်းတွေပါဒီသိချင်တာပဲဖြစ်ဖြစ်ကျွန်တော်ကိုလူ2ယောက်ဒါမှမဟုတ်2ယောက်နဲ့အထက်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီနေရာကိုလာတင်ပေးပါတယ်ဒါမှမဟုတ်ပဲနဲ့ဆိုရင်ကျွန်တော်စီမှာလာတင်မယ်ဆိုရင်ရပါတယ်ကျွန်တော်အဲ့ဒါလေးကိုပြောချင်တာပါအခုလောလောဆယ်ကတော့ဒီ advanced flash photography course လေးကိုကျွန်တော်ရောင်းချပေးတာဖြစ်ပါတယ်အားလုံးကိုကျွန်တော်เนาะဝယ်ယူတဲ့အယောက်50ကိုကျွန်တော်20%နောက်ထပ်50နောက်ပိုင်းကဆိုရင်ကျွန်တော်10%ကျွန်တော်ပေးသွားမယ်အဲ့ဒီနောက်ပိုင်းကိုတော့ကျွန်တော်ပုံမှန်ဈေးနဲ့ပဲရောင်းချပေးသွားမှာဖြစ်ပါတယ်